တရားတော်နာတော်လာယောဂီသူတော်စင်များတို့အနာဂုအရိယမြတ်ဘယ်နဲ့ရပါပြီရှင်နေနာတော်900ခုဇာတကနေ1389တတင်းကျွလန်စနေ2010လပိုင်း2ညကျေးဇူးတော်ရှင်အက္ကမဘုရားဘုဟုဆရာတော်ဖြစ်တရားဌာနတန်ဇက်ခုဒီရပွဲတော်ကျူအထူးနိယနေရညောင်းကောစကံတွင်သရင်သုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယလွယ်ဝင်သံဃာတော်ထေရသူမြတ်ဘုရားဘုဇနီယဓမ္မဘုဇနီယအဖြစ်ဓမ္မအမှုထား၍ဖခင်ကြီးဥတီလဓမ္မလူရန်ပြုလုပ်အပ်သောဓမ္မဘုဇနီယကာလအခါသမယ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ဤခြင်းကိုယ်ဤချမ်းမာခြင်းပြုံစွာနှင့်ဦးဇင်းတို့ဟောပြောပြသမည်သစ္စာတရားများကိုပါစီနာရေပါဒီဘုလက်စာသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါသည်လို့မေတ္တာပို့သပေးလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာကြိုက်စီတော်တို့ကိုထသောမဟာကရုဘုဒ္ဓံဤဆုံးမသံသောပုဂ္ဂိုလ်အကျင့်ဆောင lena shi nai a ya ho pyo nyon chi ရောက်လာကြသောအန္တရာယ်
လုံးယုတ်ယလူတော်မစတော်မြတ်ကြီးအားဦးဇော်တော်အားဖြင့်ဦးစင်ကနေပြီးတော့ကင်းကလည်းစုမဖွင့်တော်မူသွားကြသောရှင်တိုင်းဖခင်ဆုံးမဆုံးမဩသာတော်ဖြင့်ပါဝမင်းရှိအာယုံပြုပြီးတော့ငါတို့သည်တော်မူပြကြကုန်သောနောင်နောင်အဆုံးမဩနမောနမောဒါသတအာနတဥပသမ္ပဒံစိတ်တောဒသောတိတိတ်ခာနိဗ္ဗာနံပမံဝရန္တိဘုံဝါဒောတိခေမတ္တညုသတေသဒယနာတနံဣဇာတောအတ္တဘာဘာပတ္တောအယံအကမပြုကျင့်ရင်သည်ကုလသကုသိုလ်ကိုသမ္ပတခြင်းသည်၎င်းဘုမပေါင်းသည်ဗုဒ္ဓနာတုံသောရှင်ဗုဒ္ဓသောဖယံတို့ဤအာတနံအဆုံးဧကံဉ္ဟုဇောတောဣခန္တိတိတိဘောအကျင့်တိနံကိလေသာသောတော်မူပါစီတော်အဟိခစင်ပန္ဒုရစိတ်ပင်ညင်ပန်းဆက်လေသူသည်တမနဧချာအနုပကေယအနုပနေမနှိမ့်ဆက်ခြင်းဗာတိမောက်ခေအကြီးမှုဖြစ်သောဤသောတိလတို့ဘရောစကောင်းစွာဆောင်စည်းခြင်းသည်ကောင်းဗတ္တသမိန်ဆွမ်းဘောဇင်ဤမတ္တိညုတာသအတိုင်းရှိကိုသိသည်ဤအဖြစ်သည်၎င်းဗန္တင်သတယနာတနံစိတ်ငြိမ်ရာဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအတ္တိစိတ်တိစိတ်ကိုအစိုးရခြင်းတည်းဟုသောအတ္တိစိတ်တသိခာပဒ၌အာယောဂော
sa long la piu jin di lagao ati shi yi ida yi aso ma paundu go buddha nam bwino mu bi ja gong do shin do buddha miya swa paya shin dain paya shin dain do di tadhanam kao swa matvi kho cha song ma do Mughe Java Vigong Tadi. Okay, I don't know any. They have a Ludaga, Luma, Yane, Liana, they are Luca, Chuana, Chayo, Najare. Yogi mea alo. Diana beza bong to rogondo in the gua. Yaumu ne du ne dam yalo. Alo se chana je. Koi chama je bong ne piso nanjavasi. Bia under the atredo luma. Kiwi lumia ja gong di pili. Magondo gayaga, magondo waziga, magondo manoga. Akudo dusra de yam yama. Wizwa shang shah nanjavasi. Gondo Gayagan, Gondo Wazigan, Gondo Manogan, Gongmu Kudu, Tuzi, Yamyan, Pizong, Nanja, Gondi, Chile. Dibuwa di Kanama, where Buddha, Pada, Wenduye, Song Banda, Chete, Mepo, Nebango. Memo Bunai, Dabogo, Dumyam, Chicha, Bazi, Uzo, Meta, Puta, Bivari, no? Gang, Alo, no, Nalo, Gunjia. So don't go to the Yapalin Puema, Jana, Puzo, Najayare, Owa, Tap, Pati, Mok, Titana, Sura. Logama, point to be the Payashin, Dain Payashin, Dainhan. Lemon of Dan Soma get it, Payaya, Soma. The Niavian DJ Boo beat up your yaye. Now, Ginga Walu, Tesumaga, now let my Yimadunai on Payadi, Puy Oma. I didn't know Puy Medea, Paya Abuin, Apa Away, now Payadi, I go by Soma Malaysia, Eddie Owa, that the Yago went Soma. Tabenda Payada, Soma, Alo Mataya. Little Payashi, Daya, Soma, Daniabi, Owa Razura, Soma, Badima, Nicho. A yin mula. And a thousand are ye a yin a me a chiazo a so ma lo so ye mamma. And a uzino de rogondo ha a go. Pura miaswa. A go go where sika jare do the pitchinja. The Buddha miaswa piago yongala. Piace a so ma de yago. Piaye. တရားတော်တွေကိုဆောင်ကျင်းလာကြတဲ့တပည့်သားတန်ဃာတွေကိုရောမှန်ပါဗျာယုံနေအဲ့ဒီယုံကြည်မှုနဲ့အတူပါလို့ကြတဆင်ချင်းဦးဇင်းပြောလာတာလေးကိုနည်းနည်းအာယုံပြန်စိုက်ပါနော်ဒီတိုင်းပဲအော်ကြဟေ့ကြမေးကြဖြေကြနဲ့ တော်ကောင်းတို့ယင်ထဲမှာဘာမှပြန်မသွားပဲနဲ့အလုတ်စင်ပါမသွားရင်တရားပွဲဟာအကျိုးများတဲ့လောက်မများပါဘူးအဲ့တော့ဦးဇင်းဘာကိုရည်ရွယ်ပြီးမေးနေတယ်ဆိုတာလေးသိအောင်အရင်ကြိုးကြိုးစားစားနှလုံးသွင်းပြီးတော့နားထောင်ကြည့်စမ်းရှင်းဦးစွာပြောတာကအခုတော်ကောင်းတို့ကြားနာလိုက်ရတဲ့တရားဟာဘုရားရှင်တိုင်းဘုရားရှင်တိုင်းရဲ့အဆုံးမ ဟုတ်တယ်နော်အဲ့ဒီအဆုံးမဘောအရင်တည်ပြီးတော့တို့အားလုံးမြတ်စွာဘုရားကိုမယုံဘူးလားမယုံပါဘူးဗျာတရားကိုမယုံပါဘူးဗျာသံဃာကိုမယုံပါဘူးဗျာအဲ့ဒီယုံကြည်မှုကိုအရင်ခံပြီးတော့တို့ဘာလို့တင့်တယ်လဲအေးသာဓုသာဓုသာဓုသူတို့သိသွားပြီနော်ဘာကိုရည်ရွယ်တယ်ဆိုတာအဲ့ဒါကိုပြောတာ အဲ့တော့ဦးဇင်းတို့တို့ရောကောင်းတို့ဟာဘုရားရှင်ကိုရောမြတ်ကြီးအပေါ်မှာယုံနေမြတ်စွာဘုရားရဲ့အဆုံးအမတရားတွေကိုယုံနေ
ဖရားရဲ့အဆုံးအမတွေကိုတည်ဖို့ဆောင်ကျင်းလာခဲ့တဲ့တန်ဃာတော်ရှင်သူမြတ်တွေကိုယုံတယ်လို့ကိုကိုကိုခံယူထားရင်ကုသတော်လို့ဟာမြတ်စွာဘုရားရဲ့အဆုံးအမဩဝါဒအတိုင်းလိုက်နာကျင့်ဆောင်ကြဖို့လိုအပ်မလိုအပ်ဒါသူတော်ကောင်းတို့ဦးဇင်းတို့ရဲ့လုပ်ငန်းစဉ်ပဲဘုရားဘာသာဆိုတာဘာလဲလို့မေးရင်မြတ်စွာဘုရားရဲ့အဆုံးအမဩဝါဒအတိုင်းလိုက်နာကျင့်ဆောင်နေတာဟာဗုဒ္ဓဘာသာပဲအဲ့တော့ဦးဇင်းတို့သူတော်ကောင်းတို့ရဲ့အမြင်ဆုံးပန်းတိုင်ကဟောပါလဲဆိုတော့အဲ့ဒီဘုရားရှင်ရဲ့အဆုံးအမတွေကိုယ်နှလုံးသားထဲမှာထာဝရကိန်းဝတ်သွားဖို့ကိုယ်တဏ္ဍာမှာဘုရားအဆုံးအမတည်နေဖို့ဟောတည်နေဖို့ဆိုတာဘုရားအဆုံးအမတည်တဲ့လူဆိုတာဘာပဲကြံကြံဘာပဲပြောပြောဘာပဲလှုပ်လှုပ်မြတ်စွာဘုရားရဲ့အဆုံးအမနဲ့ကိုက်ညီအောင်လုပ်တယ်။ဘုရားအဆုံးအမကိုဆန့်ကျင်တဲ့အကြံမျိုးမကြံဘူး။မြတ်စွာဘုရားအဆုံးအမကိုဆန့်ကျင်တဲ့စကားမျိုးမပြောဘူး။မြတ်စွာဘုရားအဆုံးအမနဲ့ဆန့်ကျင်တဲ့အလုပ်မျိုးဟောဒီလိုဖြစ်သွားတယ်။အဲ့တော့ကိုကိုကိုတကယ်ဘုရားမြတ်လို့တယ်။ဘုရားအဆုံးအမနဲ့အညီနေနိုင်အောင်ကြိုးစားဖို့လိုအပ်မလိုအပ်အဲ့ဒါဦးဇင်းတို့တော်ကောင်းတို့ရဲ့အလုပ်ပဲအဲ့တော့တနေ့တနေ့သားရဲသမီးရဲစီးပွားရဲလူမှုရဲခင်ဗျားတို့ကိစ္စအဝဝတွေကိစ္စအများမြောင်လူတို့ပေါင်းဆိုတဲ့အတိုင်းကြရဝါတော့ဘဟုကိစ္စဆိုတဲ့အတိုင်းလုပ်ငန်းအမတန်မများဘူးလားအေးလုပ်ငန်းတွေဘလောက်ခေါင်းစဉ်တွေတက်ပြီးဘလောက်များများနိုင်ငံတော်သမ္မတကြီးလည်းသမ္မတကြီးလက်အောင်အလုပ်များတယ်ဝန်ကြီးချုပ်ကလည်းဝန်ကြီးချုပ်လက်အောင်အလုပ်များတယ်အကိုကလည်းကိုအထွာနဲ့ကိုအလုပ်မများဘူးလားအဲ့ဒီဘလောက်များတဲ့အလုပ်တွေလုပ်နေလုပ်နေဗုဒ္ဓဘာသာလို့ခံယူထားရင်ဘယ်လိုလုပ်မလဲဘောဝလေးကပြောနေအဲ့ဒီလုပ်တဲ့အလုပ်တိုင်းဟာဘယ်သူအဆုံးမနဲ့ညီရဒါပြောတာဒါပြောတာဒီလိုတိတိကျကျရစီချင်တာတို့ဒကာဓမ္မတွေနော်ပေါ်ပေါ်တန်တန်ကလေးမတော်ပါနဲ့နော်ဦးစင်းကဘုရားရှင်ရဲ့အဆုံးအမယရနာမြတ်သုံးပါးနဲ့ဘုရားသာသနာတော်ကိုအကျွင်းမဲ့ယုံကြည်တဲ့အလျောက်ဦးစင်းရှင်ပေါ့ရောက်လာတဲ့တရားဒဂမတွေကိုလည်းတိကာကလေးလေးစားတကယ်ယုံကြည်တဲ့ပုဂ္ဂိုလ်တွေဖြစ်စေခြင်းဘသူအကျိုးတော့ပြောတာလဲဘုရားသာအူရေများလာဦးစင်းလိုက်မဲဆွဲနေတာလားဘုရားအဲ့တော့ခုတော်အောင်တို့ဘုရားဆုံးမအတိုင်းလိုက်နာจิตသုံးမယ်ဆိုရင်အောက်ထစ်ဆုံးနိုင်ရှင်ကြည့်မယ်ဆိုရင်ဘုရားဆုံးမတိုင်းနေရင်ချမ်းသာမလားဆင်းရဲမလားချမ်းသာပါဘုရားယုံလားယုံပါဘူးဗျာယုံညံ့သူဖြစ်မလားမြင့်မြတ်သူဖြစ်မလားမြင့်မြတ်သူပါဘုရားညင်နွမ်းသူဖြစ်မလားစင်ကြယ်သူဖြစ်မလားစင်ကြယ်သူပါဘုရားယုံသလားဘုရားရှင်ကိုရောမြတ်ကြီးသည်တတ္တဝါအများကိုဆင်းရဲအောင်လမ်းပြခဲ့တာလားချမ်းသာအောင်လမ်းပြခဲ့တာလားချမ်းသာအောင်လမ်းပြခဲ့တာပါဘုရားယုံသလားယုံပါဘူးဗျာယုံသလားယုံသလားနဲ့ပြန်ပြန်မေးနေတာအကြောင်းရှိတယ်နော်ယုံပါဘူးဗျာတကယ်ကိုယ့်ကိုယ်ကိုချမ်းသာခြင်းနဲ့ဆိုရင်ဘယ်လိုနေမလဲမြတ်စွာဘုရားရဲ့အဆုံးအမအတိုင်းနေရနေစဉ်နဲ့မြတ်အိယထအိယဝင်အခုတော်အောင်လို့ဒီအဆုံးမအချင်းချုပ်ကလေးပဲဆိုဩဝါဒပါတိမဦးစင်အခုနှစ်နှစ်လောက်ရှိပြီဘယ်မှာတရားဟောဟောဒီဩဝါဒပါတိမကလေးကိုပူဇော်ပြီးမှဟောတယ်ပါတိမကလေးဆိုတာချစ်လွန်းလို့နှစ်သက်လွန်းလို့မြတ်လွန်းလွန်းလို့ဒီလိုပြောတာတကယ်တော့ဒီချက်ကြီးကျယ်တဲ့အဆုံးမဆိုတာမရှိဘူးနော်အဲ့တော့ဘုရားဗုဒ္ဓဘာသာဝင်တိုင်းဟာဟောဒီအနှစ်သာရအနှစ်ချုပ်ဖြစ်တဲ့ဒီအဆုံးမကိုထဲတဲဝင်ဝင်နိုင်နိုင်ချွတ်ချွတ်သိထားဖို့လိုတယ်အဲ့တော့အခုကိုကိုတန်ဖိုးထားတယ်ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမအတိုင်းတိမကောင်းမှုအကုသို့မှန်သမျှမလုတ်ဖြစ်အောင်ဆိုတော့ဒီတစ်ချက်နဲ့တင်ကိုစဉ်းစားအောင်တော့နေတိုင်းတော်ကောင်းတို့အေရဒအေရဝင်ကာယကံဝစီကံမနောကံတွေမလုတ်ဘူးလားလုတ်တော့တရားတရားမရှိတဲ့လူနဲ့တရားတရားရှိတဲ့လူ
ဒါစားလို့ပြီးလို့ခန့်ခန့်ညာညာပြောတာအရာစကားနဲ့ပြောရင်ဘုရားရှင်ကိုယုံကြည်ချက်အပြည့်ရှိတဲ့လူနဲ့ဘုရားရှင်ပေါ်မှာယုံကြည်ချက်မရှိတဲ့လူနဲ့လုတ်တဲ့ကာယကံဝစီကံမနောကံချင်းတူမလားတူပါဘူးဗျာတူယုံကြည်ချက်ရှိတဲ့လူကဘယ်လိုလုပ်လဲလေးလေးစားစားဆိုရုံနဲ့မပြီးသေးဘူးအခုပြောခဲ့တဲ့အချက်ကလေးမကောင်းမှုမှန်သမျှမလုတ်ကြနဲ့မပြောလားပြောတော့ယုံကြည်ချက်ရှိတဲ့လူကဘယ်လိုလုပ်အေးကိုလုတ်တဲ့အလုတ်တိုင်းမှာမကောင်းမှုအကုသို့ကင်းအောင်လုပ်ဒါတစ်ချက်နော်ယုံကြည်ချက်ရှိတဲ့လူကဖယားပေါ်မှာအကျွမ်းမဲ့ယုံထားတယ်ဆိုတာစကားပြောလဲအကုသို့မဖြစ်အောင်ပြောတယ်စိတ်ကကြံလဲအကုသို့မဖြစ်အောင်ကြံတယ်အကုသို့ဖြစ်စေတတ်တဲ့အကြံစီတွေအဘိဇ္ဇာတွေပြာပါဒတွေဒေါဘတွေဒေါသတွေကိုယ်စိတ်ထဲဝင်နေပြီမရရအောင်မောင်းထုတ်ဖြစ်တယ်အဲ့ဒီစိတ်ကြံနေလက်မခံဘူးဟောအာကုသို့ကင်းအောင်တိတ်ချက်ဘာပဲလုံးလုံးကာယကံပဲလုံးလုံးဝစီကံပဲလုံးလုံးမနောကံပဲလုံးလုံးဘာကင်းအောင်လဲယုံကြည်မှုရှိသူဟုတ်ပလားအမှားကင်းအောင်နေတာကပထမဒုတိယကျတော့ကုသလသဥပသမ္မာရခုနကသဗ္ဗပါပတ္တအကရဏံသဗ္ဗအလုံးစုံသောပါပတ္တမကောင်းမှုတို့ကိုအကရဏံမပြုတ်နဲ့မကျင့်နဲ့ဟောတိအချက်ဒါလေးလာအဲ့တော့ဒီအချက်ကိုယုံကြည်သောအဖြစ်ဘုရားရဲ့အဆုံးအမကိုယုံကြည်တယ်ဆိုရင်ဘာပဲလုပ်လို့အကုသို့ကင်းအောင်လုပ်ပြောဘယ်သူဆုံးမတာမြတ်စွာဘုရားလို့ပြောဘုရားလို့ပြောတယ်တို့တကယ်ချင်းမဟုတ်ဘူးနော်ဘယ်သူဆုံးမတာအဲ့မြတ်စွာဘုရားကခမရတို့မကောင်းမှုမလုပ်နဲ့လို့ပြောတာကဆင်းရဲစေခြင်းလို့လားချမ်းသာစေခြင်းလို့လားယုံညံ့သူတွေဖြစ်စေခြင်းလို့လားမြင့်မြတ်သူတွေဖြစ်စေခြင်းလို့လားဘုဒ္ဓလောကေသမုတ်ပန်နောဟိတာယသဗ္ဗပါဏိနံဘုဒ္ဓဆိုတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးတို့လောကမှာပွင့်ထွန်းပေါ်ပေါက်လာတယ်ဆိုတာတဲ့သဗ္ဗပါဏိနံအလုံးစုံသောတတ္တဝါတို့ဤဟိတာယအကျိုးစီးပွားအလုံးလားအတ္တဝါအကျိုးကိုဆောင်ဖို့အတွက်ဘုရားပွင့်လာတာအဲ့တော့ဘုရားစကားတိုင်းလိုက်နာရင်ကိုယ့်အတွက်အကျိုးရှိမလားမရှိဘူးလားရှိပါတယ်ဗျာယုံသလားယုံပါတယ်ဗျာယုံရင်ဘာလုပ်လို့အာကုသို့ကင်းအောင်လုပ်ပြန်ပြောအဲ့တော့အာကုသို့ကင်းအောင်ဆိုတော့အခြေခံအဖြစ်သူတသက်ချင်းသူစာခိုးချင်းသူများသားများပြင်ပါချင်းရှောင်းရမယ်မှုသားပြောချင်းဂုံးတိုက်ချင်းယုံရင်ကြံ့နန်းတဲ့စကားပြောချင်းသိမ့်ဖြင်းပေါ်ပြတဲ့စကားပြောချင်းရှောင်းသာသူတို့မပစ္စည်းကိုမတရားရယူလို့တဲ့အဘိဇ္ဇာစိတ်တွေရှောင်ရှားရမယ်ပြာပါဒသူတို့မကိုဖျက်လို့ဖျက်စီးလို့ရှင်တဲ့စိတ်တွေရှောင်ရှားရမယ်မိစ္ဆာဒိဋ္ဌိလွဲမားတဲ့အယူဝါဒမှန်သမျှကိုစွန့်လွတ်နိုင်အောင်ကြိုးစားဒီချက်ကလေးတစ်ချက်နဲ့တွေကိုတော်တော်သွားနေပြီတာသွားနေပြီရှင်းလားတရားဟောရင်ပရိယေတွေနဲ့အများကြီးအပုတ်တွေကိုအများကြီးပဲတကယ်လူရင်းရတာပဲကိုကိုကိုဘုရားဘာသာလို့ခံယူဆိုင်ဒီတစ်ချက်မကောင်းမှုမဖြစ်စေနဲ့အချင်းနဲ့တွေကိုမင်းတို့နေပါရောက်နေပါပြီရှင်းသလားရှင်းပါပြီခင်ဗျာနောက်ကုသလသဥပသမ္ပရာကုသလသကုသိုလ်ကောင်းမှုတို့ကိုယာဥပသမ္ပရာအကျင့်ပြည့်စုံစေခြင်းဒီတော့ဟောကောင်းမှုကုသိုလ်ကိုပြည့်စုံအောင်လုပ်တယ်ဗါလဲအကုသိုလ်မဖြစ်ုံနဲ့မပြီးသေးဘူးဘာဖြစ်အောင်လုပ်အောင်ကုသိုလ်ဖြစ်အောင်လုပ်အောင်ပြန်ပြောအကုသိုလ်စိတ်တွေကိုလက်မခံဘူးဒီဘက်ကကုသိုလ်စိတ်ဖြစ်အောင်ဗုဒ္ဓနှုတ်သတိဓမ္မနှုတ်သတိသံဃာနှုတ်သတိပွားလို့မရဘူးလားမေတ္တာဘာဝနာကရုဏာဘာဝနာမုဒိတာဘာဝနာဥဒိတဥပေက္ခဘာဝနာမေဓမ္မစုံတရားတွေပွားလို့မရဘူးလားဟာဒီထဲကနေမှသတိပဋ္ဌာန်တွေဝိပဿနာတွေအားထုတ်ရင်ကောဟောအဲ့တော့ကိုယ်စိတ်ကာယကံဝစီကံမနောကံလုံးသမျှကုသိုလ်ဖြစ်အောင်အကုသိုလ်ကင်းနေုံနဲ့မှကုသိုလ်ဖြစ်သွားစကားပြောအပြစ်လွတ်အောင်ပြောတာတစ်ချက်ကုသိုလ်ဖြစ်အောင်ပြောတာတစ်ချက်ဟောမှုသားမပြောဘူးဟုတ်တယ်မှုသားမပြောဘူးအပြစ်လွတ်တယ်ဒါပေမဲ့မှုသားမဖြစ်ဖဲနဲ့အကျိုးရှိအောင်ပြောတယ်ကုသိုလ်ဖြစ်သွားတယ်ရှင်းလားဟုတ်လားယုံဆိုရင်ဒါအာကုသိုလ်ဖြစ်မှရှိသေးတယ်ကုသိုလ်ဖြစ်ဖို့ဆိုတော့အကျိုးရှိအောင်ပြောမယ်မှန်သောစကားကိုပြောမယ်ဟုတ်စေတနာလေးထည့်ပြီးပြောမယ်။နောက်ဗုဒ္ဓရဲ့တရားတော်နဲ့လျော်ညီအောင်ပြောမယ်။ဟုတ်စကားပြောတဲ့နေရာမှာကိုအဆင့်တန်းနေအမျိုးမျိုးရှိတယ်။
ဘုရားလွတ်ယုံလောက်ပြောယုံနိုင်ဒါအောက်တန်းစစ်သူတော်ကောင်းတော်ကိုဆင်းရဲတော်ဝင်သွားပြီဒါမှအောက်တန်းအဲ့ဒီကနေကုသိုလ်ဖြစ်အောင်ပြောနိုင်တယ်ဟောနည်းနည်းလေးအထက်တန်းကြလာပြီအဲ့ဒီကနေမှသစ္စာဆိုင်အောင်ပြောနိုင်တယ်ဟာအမြင့်ဆုံးဆင်းပြစ်သွားပြီဒီလိုဒီလိုရှင်းလားရှင်းပါပြီအဲ့တော့ကုသလသဥပသံဗရာကောင်းမှုကိုပြည့်စုံအောင်ဆိုတော့ကောင်းမှုကုသိုလ်ဆိုတာဥစဉ်တို့တော်ကောင်းတို့တွေဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေမလုပ်ကြဘူးလားအဲ့ဒီကောင်းမှုကုသိုလ်တွေလုပ်နေတာဘယ်ရောက်ဖို့နိဗ္ဗာန်ရောက်ဖို့ဘယ်ရောက်ဖို့တော့ဥစဉ်တို့တော်ကတော့အလုံးရဲ့ပန်းတိုင်ဒါပြနိဗ္ဗာန်ရအောင်ပြောစိတ်ကကြံရင်ရောလက်ကလုပ်ရင်ရောကုသလသဥပသံဗရာကောင်းမှုကုသိုလ်ကိုပြည့်စုံစေရမယ်ဆိုတော့နိဗ္ဗာန်ရောက်မှကုသိုလ်ကပြည့်မှာကို now သာစိတ်တပရိယောတမနစိတ်ကိုဖြူအောင်ထားကိုယ်စိတ်မှာညင်နွမ်းတဲ့စိတ်တွေမဝင်စေနဲ့ဆိုတော့ဒီနေရာလဲတတိပေးပါအောင်မယ်တော်အောင်တို့ကိုယ်စိတ်ကိုပြုပြင်လို့ရနိုင်မရနိုင်သူတော်ကောင်းတို့ရဲ့တန်တန်မှာလောဘဒေါသမောဟအိတ်တအဲ့ဒီကောင်းတဲ့စိတ်ကိုမကောင်းတဲ့စိတ်ကိုဘာလို့လက်ခံထားတာလဲအဲ့ဒီမကောင်းတဲ့စိတ်ကိုမောင်းထုတ်လို့ရမရကောင်းတဲ့စိတ်ကိုမွေးမြူလို့ဟောဒါပြန်သူတော်ကောင်းတို့မှာပြင်ဆင်နိုင်ဖို့အခွင့်အရေးအဲ့ဒါဒီသာသနာမှာပဲရှိတယ်ဒီဖရာသာသနာမှာပဲရှိတယ်လောကမှာကိုယ်ွယ်မှုတွေများစွာရှိတယ်ဘယ်ဘာသာမှာမှကိုယ်စိတ်ကိုပြင်နိုင်စွမ်းမပိတ်ထားဘူးဟုတ်ပြီနော်အကုသို့ဖြစ်အောင်မွေးတာလဲကိုယ်စိတ်ပဲကုသို့ဖြစ်အောင်လုပ်တာဟောဒါပေမဲ့ကိုယ်စိတ်ထဲမှာအခုတရားနာပိသမေးရင်တော့ခင်ဗျားတို့ခြေတတ်တာလားကျုပ်ကဒါပေမဲ့အဲ့ဖြစ်အကြောက်မေးကြည့်မယ်ရုပ်ချင်လားညတ်သူတွေဖြစ်တယ်အဲ့ဆိုယုံညံ့တဲ့စိတ်တွေကိုယ်ထဲမှာမထားနဲ့ပြီးပြီဒါပဲဟုတ်ကလားအောက်တန်းကြတယ်အောက်တန်းကြတယ်ဆိုတာပတ်စံမရှိတဲ့လူပြောတာလားမဟုတ်ပါဘူးဗျာ။ရာဓုမရှိတဲ့လူပြောတာလားမဟုတ်ပါဘူးဗျာ။သူများအိမ်အခန်းစားလိုက်လုပ်နေရတဲ့လူတွေပြောတာလားမဟုတ်ပါဘူးဗျာ။ဟုတ်ဘူး။စကားပြောအာကုသို့အပြည့်နဲ့အောက်တန်းကြတဲ့စကားတွေပြောအဲ့ဒီပါဇက်ကအောက်တန်းကြတဲ့ပါဇက်ယုံမာတဲ့ပါဇက်ညစ်နွမ်းတဲ့ပါဇက်သူတို့ဘာပြက်လို့ပျက်စီးကြောင်းကျန်သူတို့ဘာပစ္စည်းမတရားရယူလို့မျိုးကျန်သူတို့ဘာကိုနိုင်တဲ့စီနေလို့ဖို့ကျန်ဝိဟိတဝိတက်ဗျာပါဒဝိတက်ဟမ်ကာမဝိတက်တွေနဲ့အချိန်ကုန်နေတော့သူ့စိတ်ကြီးမြင့်မြတ်သောစိတ်လားအောက်တန်းကြတဲ့စိတ်ဟုတ်ဘာနာတွေထုံဝန်းထားတဲ့စိတ်ဒီစိတ်ကြတော့မြင့်မြတ်တဲ့စိတ်ဟောဒါပဲလူကပြောင်းသွားတာလားအကျင့်ကပြောင်းသွားတာလူကတော့သူ့လိုငါလိုအတူတူပဲလူမှာဘာအစစ်တမ်းမှခွဲเสียရအကြောင်းရှိဘူးဒါပေမဲ့ဘာနဲ့ခွဲအကျင့်အဲ့ဒီအကျင့်နဲ့ခွဲအဲ့တော့တော်ကောင်းလို့ဒီနေ့ရဆက်ပြီးဆုံးဖြတ်ချက်ချလိုက်ပါဦးစင်းကတော့ဒီတိုင်းခံယူထားတယ်ငါနှုတ်ကစကားပြောရတဲ့အချင်းအတူတူအောက်တန်းကြတဲ့စကားငါပါဇက်ကဘယ်တော့မှမပြောဘူးကွာဟုတ်ကလားလူဘဝရလာတဲ့အခိုက်ကလေးမှာမြင့်မြတ်သောစကားတန်ဖိုးရှိတဲ့စကားအကျိုးရှိတဲ့စကားပဲငါနှုတ်ကပြောမှာငါစိတ်ကအောက်တန်းကြတဲ့အကျံမကြံဘူးကွာမင်းအဝင်ကိုမကမ္ဘာမှာတိနာပုဒ်ဒီစာကုကုစာဝိသိကိစ္စအောက်စီရငါလုံးသမားအလုတ်ဟာအများကိုအကျိုးဆောင်နိုင်တဲ့အကျိုးပြုနိုင်တဲ့အောက်ချစ်ဆုံးကိုကိုကိုတော်အကျိုးရှိတဲ့အလုံမျိုးကိုပဲကိုလုံးအ
အကျိုးမဲ့တဲ့အကုသိုလ်ဖြစ်စေမယ့်အလုံးမျိုးမလုပ်ဘူးအဲခံယူချက်နဲ့ပြင်လို့ရမရဒါပြန်စိတ်ကိုမလုံးချူအောင်ထားဟုတ်ကဲ့လားအဲ့ဒါဘသူတွေလေ့ကျင့်ရအလိုလိုဖြူစင်လာမလားဖြူအောင်လေ့ကျင့်မှဖြူစင်မှာအခုမြတ်စွာဘုရားအဆုံးအမဆိုတာကြားနာလိုက်ယုံနဲ့ပြည့်စုံသွားတာလားလိုက်နာကျင့်ဆောင်မှပြည့်စုံမှာလားလိုက်နာကျင့်ဆောင်မှပြည့်စုံမှာပါဘုရားအဲဒါကြောင့်မကောင်းမှုမှန်သမျှကောင်းမှုကုသိုလ်ပြည့်စုံအောင်လုပ်အောင်ဘယ်ရောက်တဲ့ ठी လုပ်အောင်ကုသိုလ်လုပ်ရင်ဘယ်ရောက်တဲ့ ठी လုပ်အောင်ဒါနာပဲလုပ်လို့သီလပဲလုပ်လို့ဘာဝနာပဲလုပ်လို့ဘယ်ရောက်အောင်လုပ်အောင်စိတ်ကိုကျောင်းထားခတိပါတိကျံမြတ်တော်ချင်းဆိုတော့အခုတော်အောင်တို့ခုနမြင့်မြတ်တဲ့လမ်းစဉ်ကိုသွားတော့မယ်ကိုကိုကိုကောင်းအောင်တိဆောက်တော့မယ်ဆိုရင်လောကရန်လေးကိုသီးခံနိုင်မှုလိုအပ်မလို့อ่ะဟေးလောကရန်ဆိုတာရိုက်ပုတ်လာမှာပဲပတ်ဝန်းကျင်မှာကောင်းတဲ့လူနဲ့မကောင်းတဲ့လူပဲတည်းများဟေးအဲ့ဒါကိုကခမရတို့အဘိဇာပြန်ပွားပြီးတော့ပတ်ဝန်းကျင်လက်ရန်လုံနေလို့အဲ့ဒီသာထွက်တာဟမ်ကောင်းတဲ့လူတွေရောမရှိဘူးလားကိုယ်တည်းကောင်းတဲ့လူရောမရှိနိုင်ဘူးလားရှိပါတယ်ကိုယ်တည်းတော်ရတတ်တဲ့လူရောမရှိနိုင်ဘူးလားရှိပါတယ်အဲ့ဒါကောင်းသိဉုံပြီးမကောင်းတဲ့လူကများတာပေါ့အဲ့ဒါကိုကိုယ်တိုင်ကိုကခင်ဗျားတို့အောက်တန်းကြနေသေးလို့ရှင်းမလားရှင်းပါတယ်တိက္ခာဆိုတာဒါပဲလောကဓာတ်ကိုတိက္ခာနိုင်ရမယ်ကောင်းတဲ့လူနဲ့တွေ့အတူယူနိုင်ရမယ်မကောင်းတဲ့လူနဲ့တွေ့တိက္ခာခွင့်လွန်နိုင်ရမယ်ရှောင်ရှားနိုင်ဟောဒီနေ့ကလည်းအဲ့တော့လောကမှာအကောင်ဆိုးလောကဒဏ်ဆိုတာရှိမရှိရှိပါဗျာအကောင်နဲ့ဂျုံလို့လည်းဘဝင်မမြင့်နဲ့เนาะအဆိုးတွေဂျုံလို့လည်းစိတ်ဓာတ်မကျနဲ့ငါတို့လျှောက်တဲ့လမ်းကိုဖြောင်းပြောင်းတာလျှောက်အဲ့ဒါသီးခံခြင်းအကျင့်ဟုတ်ပြီเนาะနောက်ဘုရားရှင်ကိုရောင်မြတ်ကြီးတို့ကပြောသေးတယ်နိဗ္ဗာန်ံပရမံဝရန္တိဗုဒ္ဓါတဲ့နိဗ္ဗာန်ံကိလေသာမှငြိမ့်အေခြင်းအမှန်မြတ်နိဗ္ဗာန်သည်ပရမံမြတ်ဤဟူ၍ဩကိလေသာငြိမ့်အေတဲ့နိဗ္ဗာန်ဟာအမြတ်ဆုံးပဲလို့ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြကုန်၏ဘုရားတိုင်းဘုရားတိုင်းကနိဗ္ဗာန်အမြတ်ဆုံးပဲกว่าနိဗ္ဗာန်အမြတ်ဆုံးပဲกว่าဘယ်ဘုရားပွင့်လာပွင့်လာနိဗ္ဗာန်အမြတ်ဆုံးပဲလို့ပြောခဲ့တယ်တဲ့မှတ်ထားအဲ့ဘုရားကဘာအမြတ်ဆုံးဟမ်အတန်းတူးတူးသွားတာနော်တေချာနားတော့နော်ဖယားတဆူတဲ့ကပြောတာလားဖယားရှင်တိုင်းကပြောတာဖယားပွင့်သွားတဲ့ဖယားတိုင်းကပြောတယ်ဘာအမျက်ဆုံးတယ်အဲ့ဒါသူတို့ကဘာရွယ်ချက်နဲ့ဒီစကားထည့်ပြောတာအေးအားလုံးသူတော်ကောင်းတို့ဦးစင်းတို့အားလုံးဟာဘယ်ကိုဥတီထားငါတို့အတွက်တကယ်အလိုရှိအတောင့်တအဆုံးအရောက်ခြင်းဆုံးနေရာဒီပါလေအဲ့တော့ဘာလုံးလုံးဘယ်ရောက်အောင်လုပ်နေအောင်ဒါလေးဖြစ်စေချင်တာတက်စွာဗျာဟုတ်ပြီနော်ဘုရားရှင်တိုင်းကနိဗ္ဗာန်အမျက်ဆုံးမဲ့နိဗ္ဗာန်အမျက်ဆုံးမဲ့လို့အာအာရရထည့်ပြောသွားတာမဟုတ်ဘူးဘုရားတို့တကယ်နှစ်နှစ်ကာကတန်ဖိုးစားမှာငါတို့လုံးသမျှအလုပ်ဒီဘုရားကိုကိုးကွယ်သည့်နေ့မှစ၍ဘာလုံးလုံးဘယ်ရောက်ဖို့လဲအဲ့လိုじゃမှာကျုပ်ကလည်းနည်းနည်းလေးမှန်လေးထည့်ပေးပါခင်ဗျားတို့လည်းပါနော်ဥစဉ်ရှော့ရှော့ပေါ့ပေါ့ဟောဖို့ကြံ့ပါတယ်ဒါပေမဲ့ကိုပိသတ်နဲ့မဖြစ်ဘူးနော်လေသာရှော့လိုက်တာနဲ့ဘယ်ရောက်ဖို့ပါခင်ဗျာမိမ့်လိုက်နေကြတာနိဗ္ဗာန်ံပရမံဝရန္တိဗုဒ္ဓါတဲ့ဘုရားရှင်တိုင်းကနိဗ္ဗာန်အမြတ်ဆုံးပဲလို့ပြောတဲ့အတွက်တို့တွေဘယ်ရောက်အောင်ကြိုးစားမလဲဟုတ်ပြီအဲ့ဒီမှာနောက်ကပရုပဂါတိသူတော်ဘာအသက်ကိုတတ်ဖြတ်လေရှိတဲ့လူတဲ့သူတော်ဘာအသက်ကိုတတ်ပါလို့မြတ်စွာဘုရားပြောလားမတတ်နဲ့လို့ပြောတယ်သူတော်ဘာအသက်ကိုတတ်ခဲ့ဒီပုဂ္ဂိုလ်ဟာဘုရားရှင်ရဲ့အဆုံးမလမ်းစဉ်ကိုလိုက်တယ်လို့လားမလိုက်တယ်လို့လားအေးသူတော်ဘာအသက်တတ်တဲ့လူဟာတဲ့ဘရုပဂါတိသူတော်ဘာအသက်ကိုတတ်ဖြတ်လေရှိတဲ့လူဟာနတမနောနပစီတော်ဟုတ်တော့နေရပဲစိတ်ကိုကျင့်နေတဲ့ပုဂ္ဂိုလ်ဟုတ်တော့နဟိပပစီတော့ဟိဆိုတာစင်စစ်
တကယ်တော့ဒီလူဟာမြင့်မြတ်တဲ့လူမဟုတ်တော့ဘူးတဲ့ယုံညံ့လူဖြစ်သွားပြီရှင်းသလားရဲ့ဒါကြောင့်မို့ဘသူအသက်မှမတတ်နဲ့ဒါအထူးပြန်မှားတာမြတ်စွာဘုရားအဲ့ဒါလေးပြီးတော့ပရံဝိဟေတယံတော့သူတော်ဘာကိုကိုယ်စိတ်ပင်ပန်းအောင်လုပ်တဲ့ပုဂ္ဂိုလ်ဟောသူတော်ကောင်းလို့ဦးဇင်းတို့စိတ်ထဲမှာရှိတယ်ကိုယ်နဲ့မတည့်ရင်သူ့ကိုစိတ်ဆင်းရဲသွားအောင်ကိုယ်ဆင်းရဲသွားအောင်ပြောပလိုက်မယ်ဆိုပလိုက်မယ်ငောက်ပလိုက်မယ်ငမ်းပလိုက်မယ်ရှိဘူးလားအဲ့တော့မြင့်မြတ်တဲ့လူတွေရဲ့လမ်းစဉ်လားယုံညံ့တဲ့လူတွေရဲ့လမ်းစဉ်လားအဲ့တော့ရိုးရိုးလေးပဲအားလုံးအချင်းချုပ်ပြီးပြောပါတော့မယ်ကိုယ့်ရဲ့ကာယကံဝစီကံမနောကံကြောင့်တဖက်သောပုဂ္ဂိုလ်မှာစိတ်လည်းမဆင်းရဲစေနဲ့ကိုယ်လည်းမဆင်းရဲစေနဲ့ရှင်ဘာကြောင့်သူများစိတ်ဆင်းရဲမသွားစေနဲ့စိတ်ချမ်းသာမဲ့စကားမျိုးပြောဟုတ်ပလားကိုယ့်ရဲ့ကာယကံဝစီကံမနောကံတိုင်းဟာအများကိုအကျိုးဆောင်နိုင်မဲ့ဇာတ်မျိုးသာဖြစ်ရမယ်ဟုတ်ကလားဟဲ့နောက်အနုပဝါတော့ဘသူကိုမှမဆွတ်ဆွဲနဲ့ပါတယ်အခုဒီထဲမှာဆင်းရဲနေတဲ့လူတွေရောမပါဘူးလားပါပါဘုရားချမ်းသာနေတဲ့လူတွေရောပါပါဘုရားဘသူကြောင့်ဆင်းရဲတာဟင်ချမ်းသာတဲ့လူကဘသူကြောင့်ချမ်းသာအရှင်ပြေးတဲ့လူတွေရောပါလားပါပါဗျာအရှင်ပြေးတယ်မပြေးဘူးဆိုတော့ချမ်းသာတာဆင်းရဲတာလည်းဆိုင်ဟမ်တချို့ဆင်းရဲတဲ့မိသားစုအမလီညီညွတ်ပြီးပျော်လို့ရွှင်လို့เนาะရှိတာလေးနဲ့တခါလေးစားစားတဲ့အချိန်တညီတညွတ်ဟိုပတ်ဆံရှိတဲ့လူကပတ်ဆံရှိတဲ့စားရင်တော့ဒီမှာစားစားတာတိုင်းတယ်ဆုံးမစားနိုင်ဘူးပတ်ဆံတော့ရှိတယ်အရှင်မပြေးဘူးအရှင်ပြေးလားလို့မေးတာအဲ့ဒါဘောပါလားတယောက်တစ်ပေါက်ဖြစ်နေတာเนาะအင်ကြီးကြီးဆောက်ထားပြီးဖယိုဖယဲနဲ့ဒီလိုလူတွေမရှိဘူးလားဟိုတဲကုတ်လေးတွေကညီးလို့ငပိရေတစ်ခွက်ထဲလူစားနေကြတာအပြိုင်ရှင်းလားအဆင်ပြေတဲ့လူတွေရောမရှိဘူးလားအဆင်ပြေတဲ့လူတွေရောဘာလို့ပြေဘာလို့မပြေဘုရားမေးတာအကြောင်းရှိတယ်ဘုရားရှင်ရဲ့အဆုံးမမှာအနုပဝါတော်မဆွတ်ဆွဲရအနုပကာတော်မကဲ့ရရဘသူကိုမှမဆွတ်ဆွဲနဲ့ဘသူကိုမှမကဲ့ရအဲ့ဒီအဆုံးမကိုလိုက်နာနိုင်ဖို့ခမများတို့မှာအသိဉာဏ်ပြည့်စုံဖို့လိုအပ်တယ်အဲ့ဒီတော့အစဉ်ပြေမှုမပြေမှုဆင်းရဲမှုချမ်းသာမှုမျိုးစုံခင်ဗျားတို့မကြုံအောင်လားမှန်ပါပါဘုရားဘုရားကြောင့်လို့ဘုရားရဲ့အဆုံးမကိုလိုက်နာလို့ပါဘုရားအချင်းကိုကြောင့်ဆိုကိုကြောင့်နေလို့သူကြောင့်ကိုကြောင့်ကိုကြောင့်ဆိုရင်သူကြောင့်လည်းလာတော့မှာတကယ်အရင်ကအမှန်ကအကြောင်းတရားနဲ့အခုရရှိထားတဲ့ခမည်းတော်ခန္ဓာကြီးသည်အလိုလိုရတာလားအတိတ်အကြောင်းကြောင့်ရတာလားအတိတ်ပါပါအဲ့တော့ဒီမိသားစုနဲ့လည်းဆုံကျင်သလိုဆုံလာတာလားအကြောင်းရှိလို့ဆုံလာတာလားဒီရက်ကွက်ထဲမှာတော့အတူလာနေရတဲ့ရက်ကွက်သူရက်ကွက်သားတဲ့သူမတဲ့သူကြည်ပြူသူမကြည်ပြူသူအစင်ပြေသူမပြေသူအားလုံးဟာအလိုလိုလာဆုံနေတာလားအကြောင်းရှိလို့လားအတိတ်ကချခဲ့မှုတဲ့ပနဲ့ပြုတ်ခဲ့မှုတဲ့သစ္စာနော်အကြောင်းကမရှိဘဲနဲ့ဘယ်တရားမှဆုံเสียအကြောင်းရှိဘူးအဲ့တော့အစင်ပြေခြင်းမပြေခြင်းဆိုတာသူ့ကြောင့်ငါကြောင့်ဖြစ်နေတာလားအကြောင်းကြောင့်ဖြစ်နေတာလားအဲ့လိုអော်လိုက်လို့လည်းပါလာရောကျိုးអော်လို့ခင်ဗျားတို့လိုက်လာတာကိုမလိုချင်ဘူးခင်ဗျားတို့ကိုယ်တိုင်အဖြေကိုလိုချင်တာဟိုကရအော်ပြနေတယ်ဟိုဘက်ကအော်နေတယ်ကိုတော့ရှင်းလားကာကနနာသိဖို့ဆိုတာအဲ့ဒါတရားကိုဘယ်လောက်နာထားတယ်လဲဘယ်လောက်နှလုံးသွင်းထားတယ်လဲဆိုတာအဖြေထွက်တယ်ဘသူ့ဘောမှမဆွဆွဲနေတယ်ဘသူ့ကြောင့်မှဘသူ့မပြေလေတာမဟုတ်ဘူးအကြောင်းမကောင်းလို့ဘသူ့ကြောင့်မှဘသူ့ဆင်းပြေသွားတာမဟုတ်ဘူးအကြောင်းကောင်းလို့အဲ့ဒါဘသူ့ဘောမှမဆွဆွဲနေဘသူ့ဘောမှမကဲ့ရင်နေဘသူ့ကြောင့်မှမဟုတ်ဘူးအကြောင်းကောင်းရင်အကြောင်းမကောင်းရင်
Kaya muru, chita miya ajao. Ma kao kao lao lo joga te nha. Chela. Kaya muru, akao no lo jine, akao ma leo nai musu, pero akao yam. Ata tu chao la na jao la, ajao ni yari la. Dama miya mi chen kaya muru, palo ma tu lo kao jeno, jeno. Ela, tersen jin, miya soa piya, owa ra ba di mao sura, pitaka dombo, akao me, teke che hoi. Dinale tercek jawab aku, kamera aku luar dan juga luar ambil lagi luar dua lah. Di pih mabai na, di sini saya mahu usah juga AC yang dua luar. Pih na mana luar dia mampu. Eh? Kurang? Kurang? Pih na mila? Mak awak mak dah la? Nada kah jono mimi aja itu tu je dia. Jemaah sudah ada la. Anuba wado masusuene, anuba gado makayene, dugoma masusuene makayene sura. Ini masusuene makayene ni naik musura. Cangju nama lebene. Maya bu, tu cang sih dalam bu, ngah cang sih dalam bu. Cang dia ne? Cang kau ye? Cang mau kau ye? Tengah tahun su, kena kena bu ni lah. Kau lekum ya bu. Apa lu? Eh? Jauhkan dia dia tua mampu ini. Tua bala. Hukum ni jadi balu bau tu. Apa bila? Tu jauh ni. Ko jauh ni. Jauh kau ni. Jauh jauh. Bahama lalu sah siam lalu pada SMP ini. Nampak ni lalu lebih zain itu lah. Eden biar lah. Bolu mula je lah. Ibu ni tua lah. Biar lebih cina. Bahama lalu lalu. Tua tu biar. Kau pemimpin mana lalu ni? Mana jodoh mami mana? Mana kan ini? Ia dah ini ia wan di zeset lalu ni ada dok. Kau aku bujui balu luar apa? Panju lalu ni ada lalu ni. Belum sih belum ni boh. Belum pesan ni ni lupa dengan dua sah ni. Belum sih lalu ni. Siapa? Macam dia ni jodoh dia apa? Eh lalu belum sih dia lalu lagak lalu dah tu. Biasa ekonomi jadi lagak lalu. Memuji dia cang pun ada awal. Cang ni ada awal. Mama ni belum. Mama bang lihat orang saudara tu punya pumbu cara. Dua cawang kau muda, lihat je ni kebangsaan ini je cerita. Bejau mata saya melu usaha ni dah, adik bida. Tua bahasa. Cara tak sesi aja itu lusan, lihat dengan ini dalam lobi aja. Nabi itu dalam nyambi itu deh. Bejau biar ni tu. Kalau bejau ni, nabi nyambi ni deh bejau. Cawang dia lu nabi nyambi dah usuk, kekaya dia biar. Tua bahasa. Kalau hu nara bejau kau ngah hu tu yau kemari ya, no? Pajang mata yang hari buku mahu buat, beh sama ada dekam mahu beh tanda tanda sesi ada dekam mahu busur lewat tapi suampia. Ini penyusune, suampia ni tu jauh ni tu, ku jauh ni ku, ku aku aku dalam siapa belum ni, macam dunia biar biar dia wibawa biar kamera luar cengkung ni luda jili lugu jauh, biar dia nama kamera luar, belau suang dalam sebab biar luar macam hupuni ya belu hupuni dalam lugu, hmm? Di korong apa belu, hu korong apa belu, eh? Hu siawonya apa ni, di siawonya apa ni, hu ini ni apa belu di mana? Wah, coba hu kalau dua orang sura, lagak kau, eh? Eh, newsune, masamiau ne, kedua somal, eh, baru jauh china rale, mana pih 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 lema. Betul jauh asyik biar ni dah le. Betul jauh asyik biar dah le. Kalau kalau masih dah cawang dia ni, dah ikhlas orang dah, lagak orang dah, bahu. Eh, cawang kau ini? Cawang mana kau ini? Cina tu lah. Anu bawado, anu bagado, parti mau kesa tawado. Adi cawang jauh tu cawang itu, parti mau kah tawara tilar, sahutnya. Padi mau kasur, luma luti lah. Yahan mah yahan di lah. Yauja mah yauja di lah. Mima mah mima di lah. Siul lah. Tu di lah ni tu tu longjo aw. Sangtia. Sekarang dia sekarang ini dia yogi tu yogi di lah yogi cewu. Oh, tu ni ada tu. Cawna pih, cawna cewu. Lain lah. Padi mau kasur ada apa? Cawna soi caw si kau lain lah. Yowonan soi yowonan si kau lain lah. Tu ni ada tu. Aku ingin kau jangan ini mahu sura. Padi mau kah ini tu. Ainul ini bukan
cawang cuci cara baru mah menyusunnya. Kalau yang melu kau tawang ciao, lo arabe tersenyum lara. Badi mau kesa tawaro. Kaya kamu si kamu noga di hurukan tung baru kau kongsa sengsi nainnya buku piame. Biro mah mati nyuda sa pada demi. Saya tadi sih gu tiame. Oblai. Dah balu piwa dari sro. Kau kemarau jodoh lu. Yau nak kanaji ya tapi soye ahara miwai tungzau ni masih benar ya dilu. Yahu. Alor ahara mana miu kembali kara ahara si dia si ahara si dia. Alor kembali kara ahara sro sah tau dah temi. No? Sah sahri masih ulah. Adi sahri sahre kama ahara pi ausa. Bapi ausa. Alor kau pi pi aw masaya. Asam maci cenai ne. Asyik awak saya, kuat. Bapa lagi, ada bapa ni lulus, tapi tak ada ahara jadika. Ahara mah masih gu, mah pih mih gu soin. Kemarau, belu awam yang lu nai. Jauh dah awak jauh, jauh dah awam yang je nai mah. Dia ada dua dia awam yang lu nai mah. Belu nai, belu gua pih pih. Ahara masih bah lu rumyau. Elo ahara, ahara pih awam, mih weda pun lu awam lu awak. Hello, dah balu biwal lezo. Kemarau jodoh, tinya nere duriha. Asatau sara niama. Kudu harap siapang sama sa. Ayada kambiro. Baiki ting ang sara de dua. Ayada kanyenja bipi de. Baiki ang sara dua bipi de. Kalau memalu biwal thongzang gua bahasa sa wow sa. Yang yang sa ba wow sa ba. Dalam ni yang yang siang lu. Siapa nak? Hello, wow sara. Lambat la. Nah, nak guna apa? Papi atau beroma, masanya, berapa yang sama? Harap yang, kalau kau tu cipta niat dahulu, usah bersama sah. Kau tu senten lihat pada ayah aku, harap siapa? Siapa lah? Kalau aje sini, di ni dia hulai ramu mabu, kalau kau aku ber, cincin video sama. Apa lagi? Kalau Tabalu ini jidre sura. Kebalikara ahara sura. Jauh dua benda me A to Z, no A B C D Z. Ini jidulu be. Say ahara. Say ko kong apa si me. Dia najen dia atau jen sapa cing. Lila jen, laisa jen sura. Bukutu dah lila laisa jen sura. Ayari hao lua melua. Adi ahara ni lepsi dinya. Siapa lagi? Ada say ahara masih. Say dia kong apa si bu soye. No, lau cing, lai cing, oh lara me, naga lu cing, di bawah gua, china mula cing, china terlahi, kau mi, dahga, saya ada isi uti ya me, dek, kong api yang sabar dek, era biar balal lesro, pancen sate ya nata na, ya hamia jaro, senyi ya caw maniam, lumia jaro, ayung di nau malai ne, pare. Indriya tamara tila sura. Ya lo lo le malai ne. Na lo le malai ne. Na khao lo le. Who gets it? Kamiya lo ati sa ni. Mera ma pao ula. Ay ati pao da lao ta lo jini. Kamiya lo siya da lao. Jina da lao. Ano ko ya da lao ne. Yau ye video. Ko po wa ma yakti video. Ten nao ten ne. Ni na yin to vi. Siya da lao. Ano, ano yung dili masang siwa na ayon nila ba yung line niya sa kudo diya o yawa umla? Niba may puo yan ay maumla. Mayan ay nito sa inyong yama sinka bi kudo puan ay aw josa. Tayo mo lang nizin tani ut tche na tche kudo yao piasen si tua bio. Ima piasen chale sa la jaw may puo. No tcha ayon nila yung dili siwa y ayon nila kupiatao bio piasen si ma. Bawana aluk li puamnya biro, Buddha gong, Dhamma gong, Tangga gong li puamnya bi kudu diari, atuh naya aluk. Siapa lagi? Nau sonda cakap, adi seiti sa ayogo, seiku suya tu siapa ni? Baik. Seiku suya tu siapa? Kukamiru kuseiku naya lah. Eh, dalu dalu dalu, no? Mana ini aku tu naya, aku tu beri mian. Aku tu mian dia kau ni deh, biaru. Oh, dah ada mami udah mana? Siapa lah? Kita ni kemarin di dua malah, di dua malah. Nee?
Pai dua. Pai dua. Cepat biar. Cepat. Jangan lagi kotor kotor sana. Dah dua aja lula. Tapi pai dua aja. Nih bang dua melu oni yunek. Menyambu hoso. Tapa bapa tak agar nangga sabi. No di si di sa ayoko. Kosiku suya de. Tera indri. Oh, yojimu suya de buku. Pare pare. Aku tu lop di di kau jupi dah, nama kau jupi dah. Acuh emai yunga. Ngah aku tu lop ni, aku tu jauh yaro mabelu. Jauh cijen le, biasa jauh cijen sini siang siang ni ya. Tada ingri. Kau nalo ye? Kau jupi me, elo kau jupi me lo jauh cijen sini kudo kau mugo ye ye ten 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 cua cua. Siapa lai? Tada ingri. Pinya ingri. Pinya sura akau su. Jauh-jauh, ama-ama, wibawa naizuan, siap. Beroma ada ciri, kojai, koalain itu, loga, amatiari mo, boma, lekan cintong tu, mpiao, koko, pinya ne sampingya. Siapa lagi? Eri pinya ada, eri tayang sura, yinje tuang, jauh-jauh, kongsu, ama-ama, boma, pain-pain naizuan, tiu piao, juzaya me. Siapa lagi? Belum lagi ramai orang lalu malam lalu malay mac pinya inggris thay tuju kor. Siapa lagi? Tapi apa gula? Now tadi inggris belum mac balu lalu memihu. Aku tu kian lalu memihu. Aku tu pihon lalu memihu. Nampak yang orang cuci apa memihu? Enak tadi. Siapa lagi? Tapi apa gula? Eh, tadi gua soya le pokok piang. Wuriya, ni senemnya ayah dah ayah wen. Tadi, tadi ni kah piro ma? Kudo piye amian acung ni ma? Aku tu mampir ye amian acung ni ma. Sehingga ma kudo yau teh ni lo ye tau ni kah imalu siam siu. Ani ni lo tilai dana. Oh, di dah ani lo piu borom itu rana inya nanti, demom itu rana inya nanti, tanggom itu rana inya nanti, puna itu rana kisah mi, demam itu rana kisah mi, tangga itu rana. Pulai dah lo oh ni ma siapa itu rana gua sahdi ni ma kau lah. Kemarin yang itu mana mula? Mula eh biar lepi ada tak eh? Kudo lah aku tu lah. Aku tu, apa lepi lagi dah? Balu apa mesti u? Aku tu, ada pulai dah supaya sah. Oh, jauh si lo, jauh si dah. Karena si lo itu na, si dah. Karena si lo di puji aje kanza ni ada. Ada alung ha, jauh dia ne? Alung apa cipi? Dia ni dah ber, kalau tu yang kudo lah aku tu lah. Kudu, apa yang awak kudu? Siapa lagi? Pulai dah, alai dah, lo ni ni masa buram itu nana ini nana di buram itu nana kita sambil soni lo mian ulah. Rahang tamat tamu dua puan lo mian ulah. Eh, nyawu mian tu mian dari si lo pu pulau, aisyah cengah ni lo mian jawab si. Loka tu loka dah, alu kana kaiga doka sedika doka bama kini jawab si. Ko pulai ni dapu. Eh, mian ulah. Eh, pula lo ni ni aku tu, ni dah boleh lo. Kau aku tiri wuri ane piang lo mian ulah. Wuri ane sura mampir dulu aku tu mampir aw. Mampir dulu aku tu pilau. Tama wuri ane lo kore. Siapa lagi? Now, tama di, no, siha, tiji piang ma biro. Kau siang ni le, ni bang yau jauh langu. Beror ma, tuh pi matua aw, piang ma tu pi ame. Tak perlu beli langsir. Di dalam cinya, lepas yang naik, yang naik. Tapi aku awal apa di mau sura, beliau jang dia ada. Perlu cinya mah. Eh, lebih dulu ni, lepas yang cendu dai, cinya. Di langgu cinya, no di kiu, macam ni. Cina dala, kekau mi, hari tu. Biasa biasa guru biasa ye tadana rodi, biasa biasa ye semua deh ha. Korma biasa biasa ye tuiri ajaran ni, cichuan cian samuri ne tu, kubai ayusari gu tempia kira la, loka mandiari gu tempia kira. Elok tu biar deh tajing elusi, kami ada jodoh deh, josiwa miana ibu miana. Dan musim si, kalau biasa pelajar di kuno kuban ni, biasa video pelajar sendiri, uzeno tu orang orang tu, puja kubu jengah, time time,
ดีจ้าล่ะดีจ้าครับพระอาจารย์เตียรอว่าตัวเราก้องโนอุเซนโนฉันตาไปไหนมาไปไหนยอมดล่ะยอมได้ก้องนาลุยิงก้องจูไปไม่รู้พี่ก้องนาลุยิงก้องจูไปไม่รู้พี่ไอ้ก้องจูไม่ก้องจูเนี่ยอริยะทิสสะเตียรดีกู พระยาศีห้องเกเรเตียรอดีฮะเนี่ยป้องนัทช่างง่ายอ่ะเช่าเซเนตคู่เนี่ยใจใดมาเปลี่ยวเปลี่ยวเอาเช่นเดียกันแบบนี้เลยดังนั้นที่ดังนั้นเรื่องเส้นเลือดเส้นกางเกเรตัวนี้ดีเดียร์เนี่ยมาดูยาวละเออพระยาโกเจดูชิมิชิเตียรโกเจดูเตียรโกเจดูเออดีเจดูเรื่องเปลี่ยนเลยพิสันในมือด้วยขมยาลูกอะไรดีบัวมาแม่ผู้ในบ้านยาวจูซ่าเออกางส่งตาดนาโกเจดูสักชิ่งดีบัวในบ้านมีไหนเอา เออแม่สาวพี่ชิงกุลแม่ยี่สิบเองอะเวลาลีบีมหาวงโตเวลาลีบีมหาวงโตเนี่ยก็พิจารณาสองเป้าเด็ดจ้องโตมาแม่สาวพี่ตระเรียนต้องมีตระกาละนี่รู้มาเวลาลีก็ลิสุยเมนี่ไปดูเลยเวลาลีก็ลิสุยเมนี่ก็ ตัวเมงกงมาบ่เมงกงเมงกงสระโอเมงกงเบียร์ละโมเมงกงเมนี่นี่เลยสาวโอ้บ่ตัวเย็นลุดต่อสาวโอมาแต่ยี่ปีอาศัยนู่นยังเนี่ยเชิงอาญาเลยเชิงกะลีมาพูดอะไรเสียงเราพยายามอะไรเวลาลีบีกูจ้าหนีเลยเชิงสุรเมนี่เมน่าเชิงยังลุดต่อมาเชิงยังเปียนอะไร พยาศีเนี่ยกงเจสุริยูชิมอนี่จ้ะเตียศีเตียโจเย่กงเจสุริยูพยาศีเนี่ยเตียพยาหัวใจเดียร์เตียรอรีฮะประตูโกมาไม่ที่ไก่ประตูโกมาไม่ปกขะประตูโกมาไม่สอกะเป็นวาระเนี่ยมาเลยมาสั่งเจมันเนี่ยแล้วมันกูสิ่งเจสวาพยาเรียดยาเขาก็ไล่เนี่ยสวาพยาเก้าสวาหัวใจเดียร์ด้วยตอนนี้ที่ก่อ เดียดีพยาเดียวเทมีในนั้นละอาลุงยังในเนี่ยเดียละอาลุงยังในเนี่ยเดียละเออตุ้มยาภาษาพิชานเนี่ยล้านสองอะไรเดียมีอยู่ละกูได้มีในเนี่ยเดียละเออตอนนี้ที่ก้าวสู่ละกูได้มีละแต่กูก้าวนาลุยมะก้าวนาลุยกูได้ที่ไหนมาที่ไหนเจ้าก้าวมาเจ้าก้าวยิงตีจ้าละ เออดากูได้เมียเนี่ยตอนนี้ที่ก่ออากาลิโกอาคามลิจูบีบาร์เรบาร์เรอากาลิโกเออคามลิสว่าก็ไม่รู้เส้นทางจีเลยคู่กาวโนสิกลินเนี่ยบิดาบุนีกาวยูชันนายยานายเมียนายเป็นเช่นยาไอ้ปูเลยชิงกันเลยไม่เอาละบิดาบุนีกันเลยสิกลินยิงยานี่เลยสิกลินเอจานี่เลยถ้าเช่นยาเลยปูดูไป เช่นไรเกิดโดนอะไรเช่นไรโดนอะไรปูหลังวิโรเซสโซนี่ไอ้ลูกชนะตลอดเสียเสียเป็นเช่นเสียไอ้โดนอะไรเช่นไรเสียอากาลิโกเดียสุระเนี่ยพี่มาทำไมมาบุกคุโลคุปิดาเสียละเออเดียกงจิสุริอาคามันเนี่ยจูบีเลยไอ้บัดดีก็เบเดียพี่เป็นเลือดจุ่ยบัดดูพี่เป็นเลือดสองจีซังมาลู ขออยู่ได้เดียร์เดียร์เลือดจุ่ยจ้าเดียร์เดียร์เอาไปเนาะอับบานี่ก็การบีดอดียาฮะมาเปียกูเนี่ยสองชาติเนี่ยเดียร์เดียร์เขาเป็นไรบางส่วนบางการลุยมาเก้าจูบีมาพิจารณาไม่มีเลยหรอกมาเก้ามุขี้เอาสองเดือนมาสองเดือนตอนนั้นลุยเก้าจูบีมาพิจารณาเก้าจูบีชนะด้วยกูเนี่ยมากว่ากับบีดอดสองเดือนแล้วอับบานี่ก็ เป็นเรื่องวุ่นวายบางส่วนกูเลิกกับเรากูยามพอแต่บ่าวมันเจ้าละกูเลิกเรากูเลิกเราตุ้มยาเยี่ยมละตุ้มยาเลิกกับกูเยี่ยมละแล้วกูสั่งท้าเรากูเยี่ยมละเออเดียร์อาเมดามยานุสยามกูเอาละอาเมดามชิคเฮียเดียร์ไอเดียร์มาเดียร์เรื่องกูตีตัวเรื่องต่างกันเราชินตุ้มยาพยายามตารอดีอะไรที่เดียร์เรื่องกูมาเปียกกูเนี่ยมากว่าสองเจนละเรื่องต่างกันกงเนี่ยอะไรอาเมดามยานุสยามกูมึงก็ เอ้ลิสุยมินิอพยานอะไรพวกเรากงโนธรรมะกงโนตังกะกงโนริพยอนิจารอไอ้เช่นมานิกันดาเสียจีเอ็ดเบ้ไปดูเร็วไปดูเร็ว
Ni kena sura kah? Bayar sih kurang macam si singa. Bayar mampuin kengre kah ye? Di ni kena nada pukda sura nada ya tak? Ni kena ha tuh. Mio pula sese juara tak kuku turang bintro kudro bayar lulu ni dah. Abi no? Bayar ini cawsu ayuan ni kena rupurana kadwaru tengzi do si deh ya tersubok. Eri ni kena ya dapat seduji dia. No tiha seduji betul tak? Ari situ juga, kalau suami mereka sedamnya ni pokoknya bibi, piau, kuguaja. Di situ juga ni gana kuguat, pak kuguat. Ni gana ya dapat pok. Kalau piau sih wajah lima yau kengreya sura, wajah lima yau kengah dulu si majau ni ni gana waduru kuguat lah boleh. Jarak bibi saya masih bau. Kalau tu nale, kalau tu tu ni ni tu kuguat bido, ni gana kuguat ni dari situ juga. Kalau Lutut saya mah pion ni lo. Ini bawa mah pion ni bukan natau. Natau ye ni satu juga pasti le semua. Biasa ye kau Yesus bu pion ni kamera. Ada hal luna ku ukai buat tu ku kayu dah mudai domnya suami. Tama tamu dom tiden tidai ti ayah ya tiden ni dia mana ni aku tidom domnya suami. Tu kedua kaum doa sekarang guru suruh mudah mian suami yang suruh. Pihak kaum doa ni pion ni ama, cimon ni ama. Pihak sini ye, sini le kaum Yesus ni gula cimon apa sih biro. Ni ganda ni naisian buka cim, tingzi ni naisian buka cim, sila. Elo besi anak besi aji apa lulu pihak apa lulu naisian ni dari, cium buka ni dari. Piyas bagua guno tegu guno ne pi zuno mudom ya swapiya. Agu agung senti lo mudom loka ya siad subji do mudom ya swapiya. So lo kong jesu le piore ni ama bedu guma tiga aje buka aje soka aje. Siu. So lo piya guno ni natawa dale cinu siya kau lai da. Tiya guno piore dale. Tua kado bagua daro mau piya si kau zua kota de. Tadi di ko, agak di ko, iba di ko, apa ni ko, pesan yang beri dapat winyuhi. Tiang kong nori cipian oleh, apa kini lo ni deh, betul-betul mana sih je, buka je, berdiane, betul diane, ha hoba ka, Kristian wara, Muslim wara ni, nasih buka sokan ni lah, pala, apa bu, berdiane mah doa bilo, nasih ni siam lo, titiado ya, senjai je, ko pion ni lah solo, tiang sedujia, nado ni dah pertama lo. Turu piah jauh piah ni dah, ngaruh piah gua sokam la, takai mula. Elok dekai piah ni dah, lesu ini ni kan, dekai kau terhad dia piwan eh piah gua Yesus re puja re, dia gua Yesus re, apa yang lah piah jah soja re, puja jah re, tangga gua Yesus tau pada ipan no, piah sih semua dah kau suci ni tangga, uzo pada ipan no, cuma suci ni tangga. So tangga gua Yesus re piah la, betul ne mati bah soga buka sih. Sengjian lagi dah, tangsian lagi dah, momian lagi dah. Kongsi tu lego tiada setuju kan? Nabi lo, natau bi lo, dekat lo natau ni dah dua. Natau ini pas ajaan bola le solo. Turu pione dah isuin ni, turu kogu le payah, dekat payah piye? Di sekalung ni, turu kogu le payah. Piyah surah. Piyah ni naik sih naik. Lokama. Piyah sih ni naik sih naik ni daya. Piyah daya rogo. Berdua berdaya ni mah naik sih tu. Surah kongsi surah cila ye. Naik me pokok jis surah tensha ni. Arahan tama tamu do wisa serena tamban do tukado lokawi do. Anda utara doa purita, dama darati tata dewa mendoakan nampuk doa bagawa. Eri kuno kumali piang piro nolong tuin cisa. Tengsen ceri, teng bomiade. Biro alam nota tuari ne kelo ne. Alam no piada nari ne kewe ne. Tiro, tiasa tujia, tiya sih ya buku suro. Oh. Tidak, jika ujian tu ni, tu lo biarlah dah itu. Tu lo kau kau ni, piah, dek.
พยาสุรดีลุลิตุยไรดานะตูกู้กวยนี่เนี่ยนิกานาพยาไม่หูกู้สุรเลยพี่มาบอกละบอกละบอกนะเรางาพยาพูดเจนไรดาตูรู้พี่นี่เนี่ยเตียงกงจีสุวะเลยทีเกิดตั้งเชนไรดาเส้นเชนไรดาตอนนี้ที่กองกูไรเมียมาเลยอาการลีกองอาคามาเลยจูบิดเลยไอ้บัดนี้ก็ลามาชูจีซามาลูกคอยู่ได้เด้บัดนี้ก็มาพงกวยท้าเสียมาลูกมามาเนี่ยเดี๋ยวนี้สุดาบัดนี้ก็มาช้ามาพยายามพงกวยท้าเช่นอะไรมีอะไรตีตัวเลยตู้ช่วยเจดีปอลีขึ้นมาสู้ลูกอ๋อมามาเนี่ยเดี๋ยวนี้จะพงอุกท้าพวกเราเดี๋ยวนี้ก็บัดนี้ก็มาสู้ชูจีซามากูเขมรู้ยูเดียนันเดียมาชิวละเพราะว่าลูกอาชีพเดียวเนี่ยยุ่งงานไม่รู้บ้างไม่รู้ชิวน้องลุงยุ่งค่อยทำชิวลูกแบบนี้ดีชาวโคราชเลยได้ยังดีสเปนเนี่ยดีเขาเนี่ยดีนั่นลงเนี่ยดีเซนเนี่ยดีน้องโอ้น้องอุรบามันนี่เรื่องเซนี่นั่นลงเนี่ยนี่เรื่องเนี่ยนะเขมรู้ดีเชี่ยมันนี่เรื่องเรื่องเซนนั่นลงขนาดกูเรามาชีพเนี่ยยังจูบละจูบรู้ไหมนั่นลงลูกลูกปูจิงอ๋อเซนลูกลูกปูจิงอ๋อเจ้าก็ลุลุบุญยงดูดูเว้ยดูผิวเลยด่าไหมดูแม่เลยด่าไหมดูโยเลยด่าไหมดูวาเลยด่าไหมไอ้เราเขมรมาแต่ยกกันละช่วงเช้ากันชิวเลยวายามุเชน่ะอาลุงอ่ะยกเดียร์เนี่ยยกนะอาลุงอ่ะมีเอโดเดียร์ละมีเอโดเดียร์ละใจเดียร์ลูจีลูผิวยกตัวจีเลยมีเอลูแม่ยกตัวจีเลยอาลุงอ่ะพี่บีจีนัดละเออไอ้บัดดีก็ลาบาชูจีจามาลูกคนไหนเนี่ยสุดที่ยากงอหรือท่าจ้าตู้สิเทมาโอ้ดีที่ยามีจีเนี่ยเลยด้วยใจแต่ต่างกันตบริบาลาอุโสบริบาลาญาญาบริบาลาทามิสัยบริบาลาสมมาโอ้ก้าวจ้าพยองจ้ามันจ้าลี่ยวจ้าจีสองนี่จ้าบุรุษอาตานาสุราบดูเนี่ยมาได้ใครบ่โมบดูเนี่ยมายามพี่บ่เลยบดูเนี่ยมาไหนเชื่อบ่เลยโอ้วูเส้นเจไล่ตากู้จีนกู้พยองจีนได้ไหมท่านน้องบ้านเราเด็กกู้จีนกู้พยองจีนนะบดูส่งอะไรน้องก้องไล่ตาเนี่ยบาปยาสนามาไม่ชี้เด็บบาตาไอ้เราถ้าพยาเสพพยาเสกุมีเราลดตัวเลยเปลี่ยนย้อนตัวตุ้งเสียนิการน่าสีตัวดูสิตัวนี่กันตัวสิตัวพี่ดอกเสียอะไรเจ้าทีนี้ลดตัวมาเลสุยไม่ได้พี่อ่อนเลยเชื่อมาเยอะพยายามต่างงานจ้องพี่อ่อนนี่จ้าละจุกสิทธิ์จีนูเลยทำยาอะไรเออจุกกอร์มาไม่สวาพยาวผู้เจเนเร่เสียผู้กันไปบ้างอ๋อเดี๋ยวสาสีเดี๋ยวไปดูเสียเอาตัวคนเดาหน้าโอ้นิกานะตีละบ่นิกานะโอ้บะเมสวะพะยะสวัมภะกะโอ้ตัวก้องๆนี่ตีปิดาเอาตัวโหศีตาริพุทธราโหศีมามอกกลันโหตุสียะถั่วตวากระเดะกายตุขอราตุไล่มาไล่เพเนเออตีปิดาสรอกตุตะเปะตุญานะปาตวามาซูโหอ๋อมะมันเนเตยะสรอกไอ้ไดเมเนาะตุหลูโกหลูควยปิรอกโกแท้โกใต้ไปทาปิรอกดางะหลูงะหลูเนตะเจียวๆออนี่ละอะมะมันโหลตามัดทารอกเนาะมันเนหลูบามาออเซียมะหลูเอริมาฮะตีฮะมีต้องไหนกว่ากอรมาสุราอักกิริยวาจาตบากว่าตุนตาเนี่ยไม่ยอมละยอมไม่เข้าใจจะตาว่าตาไม่เศร้าละตาดูตาดูตาดูเอลูลูจีกว่าเลยมาตั้งเนี่ยเลี้ยงดีเลยตัวจะตั้งเนี่ยลองเนี่ยซาระไปว่าตั้งเนี่ยลองเนี่ยซาระไปไม่ได้เห็นเลยจุดด้อยได้ไปเออมาเล่าเนี่ยมาเล่าเนี่ยชาวดามีวิโยนี่เรื่องปกติงานรู้ว่ากิริยาวารีเล่าเต้นเนี่ยเล่าใช่เนี่ยเล่าอะไรเล่ากามากูดูสระน้ำชิวอากูดูสระน้ำชิวกูดูจูบีสระน้ำชิวอากูดูจูบีสระน้ำชิวกูเล่าเช่นนั้นเล่าไม่ทันยาเจ็ดไม่ยาได้ได้ลาซาซาบาดีมาไม่ชิวพวกเขาเนี่ยบอกนี่กันดาบยอดาตัวบาล่ะ
ตัวเราบ้ามาพี่ไม่ชี้เดียดได้ไหมเตียบ่อยเดามาฮอลูมาฮอเนดิลูมาฮอเนฮอลูมาเต้เนดิลูมาเต้เตียบ่อยทำไมอยู่ทำยี่ยาดีสาไปดีสกับพี่น้าไปไปมาแล้วไม่ดีไปเชนไปไปเชนนี่บ่เนาะนี่กันน่าสบไปมาบ่เนาะบูรณาเตียบูรณาตาวกาสุนทรไปมาบ่บูบูรณาตาวกาก็กู้ตัวพี่เอาตัวโบราณเลยกู้ตัวพี่เอาเลยว่าเลยตัวยาวเลยกู้ตัวพี่เอาอาเปียเนาะเรานิกันนะสุราเราตัวบาปยังไม่ชิวไปเที่ยงลูกกิริยาวารีมาเลยอารมณ์ที่มากิริยาวารีลุลุลลลเมลุลุกันลุยาระโหย่อเมลเดโอสุราชีเดมาเลยมาเลยพระบาดามาโอคริสเตียนมุสลิมมาชิลาทำไมชิลาเป็นเดโอตัวเจ้ามลูพระบาดาตัวเป็นเดโอชิลาเข้าละဟုတ်လားငရဲသလိစ္ဆာပြည်တာသူလည်းဆိုတာခင်ဗျားတို့ဗမာလူမျိုးဘုန်းတော်ဘာသာတွေပဲတော့ပဲလို့မကောင်းတာလုပ်တဲ့လူပေါ့ဟဲ့အဲ့ဒါညောင်ဦးဟင်ကုသိုလ်လုပ်တဲ့လူလားအကုသိုလ်လုပ်တဲ့လားအကုသိုလ်လုပ်ကလားပဲလုပ်လို့ဗမာပဲလုပ်လို့တရုတ်ပဲလုပ်လို့ခွေးပဲလုပ်လို့ကြောင်ပဲလုပ်လို့အပဲငရဲသွားမလားမသွားဘူးလားကောင်းတာလုပ်ရင်အဲ့တော့နတ်ပြည်ဆိုတာကဗမာလူမျိုးတွေတော့ပဲရှိတာလားမဟုတ်ဘူး30တပုံဆိုတာအာလုံးတတ္တဝါနဲ့ဆိုင်နေဒါပေမဲ့နိဂန္ဓဓာတ်တွေသိလားမသိပါဘူးငါကဘာမှမသိပဲဖျားလုံးနေတဲ့ကောင်ကိုဆရာကြီးလုံးနေတာအဲ့တော့မင်းဘာလုံးလို့တဲ့တော်တော်အကျိုးပေးဆိုတော့သူကပေးခြင်းလို့ပေးတာတဲ့မင်းကောင်းတာလုံးလို့လည်းကောင်းတာဖြစ်ခြင်းမှဖြစ်တာမကောင်းတာလုံးလို့လည်းမကောင်းတာဖြစ်ခြင်းမှဖြစ်တာငါတို့လောက်လွတ်လပ်တဲ့ဝါဒဘာကြည့်လို့မင်းရှာရှည်ပြီးတော့ကွာนิกานะเตียฮ้อชายตาเลยคุณน่ะยุ่งจีได้ตราเล่นี่เปี่ยวตุฉินจิพญาโหเนี่ยสังยิงตัวเลยแล้วปีละบาเลยเปียตะบ่ไปสุเปลี่ยนบ่ผู้กล้วยผู้ผู้ครับเออแล้วพญาရှင်เนี่ย तू ตุ่ยไม่ตุ่ยไม่ครับตุ่ยดังแม้พญาป่วยในกาล तू จုံไม่จုံครับจုံน้ามาเวทาลีปีมาตะบี่เด้แล้วสว่าพญาเลยยောက်หนีบีหึဒါပေမဲ့ဘုရားကို तू ဖူးတွေ့ခွင့်မရပါဘူး။ဘာဖြစ်နေလဲ။ဆရာပေါင်းမာဘာမာဆရာပေါင်းမာတော့ကိုယ်ကိုစိတ်ကပ်မှုမှားတဲ့အတွက်မိစ္ဆာအယူယူမိထားတော့เนาะအလွယ်တကူလွတ်မြောက်နိုင်ခြင်းမရပါဘူး။ကဲဒီလိုနဲ့တရားတန်ဒီတရားတန်ဒီနေပြန်တော့တခါလွတ်တော်မှာစုံကြပြန်။စုံကြပြန်တော့လွတ်တော်အမတ်တွေတခါမှာမူကြီးမရသေးနာပတိတွေနဲ့တခါနဲ့လစ်ဆွေမင်းသားတွေစုံကြတော့ပြောကြပြန်ပြီ။ဘုရားရှင်ရဲ့ဂုံကျေးဇူးတွေတရားရဲ့ဂုံကျေးဇူးတွေသံဃာဂုံကျေးဇူးတွေပြောပြပြီပြောတော့သူနားထောင်နားထောင်တစိမ့်တစိမ့်စိမ့်တစိမ့်စိမ့်သူ့နှလုံးသားထဲမှာဘုရားတရားတော်တွေကိုကြည့်လို့လဲဆရာတင်တာဟုတ်ပြီနော်သံဃာတော်ရှင်သူမြတ်တွေကိုပူဇော်စိတ်ကပ်လို့လဲစိတ်တွေပွားပွားပေါ်ပေါက်လာဗျာဒါပေမဲ့သူသစ္စာရှိတယ်အလွယ်တကူတော့မလုပ်တို့တော့ပြန်သွားပြန်မယ်နိဂန္ဓဘုသူစီသွားနိဂန္ဓစီသွားပြီးတော့မှစေတူကြီးဘယ်လိုတော့ချင်းနေကောင်းလားဆရာကျွန်တော်ပြောရမှာတော့အာနာတယ်ကျွန်တော်ခွင့်ပြုပါဂေါရမမြတ်စွာဘုရားနဲ့တစ်ချိန်လောက်ဖြစ်ဖြစ်တွေ့ခွင့်ပေးစမ်းပါတုတ်ဖျားဖူးချင်တယ်ဟာမင်းဖျားဖူးဒီမလီငါကိုယ်တိုင်ဖျားငါဖျားပဲဖူးပလားမဟုတ်ဘူးဟိုဟာဖျားအစ်စ်တရားစစ်ဟိုမှာရှိတယ်ယောမင်းလေတုံးဒုက္ခချင်းနေတော့ပါလားအဲ့ဒါဘာသာကြားတယောက်ကဒါလက်တွေ့လက်တွေ့ဖြစ်ဘူးတဲ့ညီကိုနှစ်ယောက်ရှိပါတယ်ဆိုကြပါစို့ညီလုံးတဲ့လူကဒီလိုပဲတရားတွေနာလေ့လာလိုက်စားရင်းနဲ့သူ့ဘာသာဟာပြည့်ပြည့်စုံတဲ့ဘာသာမဟုတ်ဘူးအမှန်ကမဟုတ်ဘူးဒီဗုဒ္ဓသာသနာတော်သာလင်တကယ်ထွက်မြောက်ရလမ်းအမှန်ပဲလို့သူဆုံးဖြတ်ချက်ချနိုင်သွားတော့ဘာသာကူးလိုက်ဟိုအဘကအရာဝတီတိုင်းရအဲ့ဗုဒ္ဓဘာသာဖြစ်ခံယူပြီးတော့သူကျင့်သုံးတယ်ဥစဉ်စီလာတယ်ရှင်ပြဗုဒ္ဓဘာသာဖြစ်အောင်မလုပ်ရမလဲဗုဒ္ဓဘာသာဖြစ်အောင်လုပ်ချင်ရင်တပီတော့ဖះဆင်းလို့သွားဝယ်မလို့တဲ့အိမ်မှာမထားရဲလို့ဒါလည်းမလို့ဘူးလို့တရားကိုလည်းကြဲကြဲမခွင့်ရဲဘူးငကြမ်းနဲ့နားထောင်လို့
ဲ့ဘုရားဘာသာဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ဘုရားဆုံးနိုင်လိုက်တာဥပန္နတာဘုရားဆုံးမတိုင်းလိုက်တယ်ဘုရားဘာသာအိမ်မှာဘုရားစင်တည်ထားပြီးဘုရားဘာသာမဟုတ်တဲ့လူတွေတပုံကြီးလို့ညာဟုတ်သွားကြည့်လို့သဘောပါလားရှင်းရောရှင်းရလားအိမ်မှာဘုရားစင်ရှိတိုင်းဘုရားဘာသာဖြစ်လားမဖြစ်မှတ်ထားကိုငုံပြောလိုက်မယ်မနဲ့အေးအထဆွန်းထွက်လောင်းနေတိုင်းဘုရားဘာသာဖြစ်လားမဖြစ်ဘူးဆွန်းလောင်းတာဆွန်းလောင်းတဲ့ကုသိုလ်ပဲရမယ်ဟင်ဘုရားရဲ့ဆုံးမတိုင်းအကုသိုလ်ကင်းအောင်ကာယကံအပြစ်ဝစီကံအပြစ်မနောကံအပြစ်ကင်းအောင်မကျင့်ဘူးဆိုရင် तू ဘုရားဘာသာလို့ပြောလို့မရဘူးကုသိုလ်ကောင်းမှုကိုနိဗ္ဗာန်ရောက်အောင်မချိုးစားနေဘူးဆိုရင် तू ဘုရားဘာသာလို့ပြောလို့အချက်တွေအများကြီးမဂ်ကင်၈ပါးတရားသစ္စာ၄ပါးတရားမှနားမလည်ဘူးဆိုရင်ဒီပုဂ္ဂိုလ်ဘုရားဘာသာဖြစ်ပြီလို့ပြောလို့မရဘူးကွာဆိုသူသဘောပေါက်ကွာဟာရှင်ပြโอเคဘာမှနာမည်ခံစရာလည်းမလိုဘူးဆိုင်းပုတ်ဆွဲစရာလည်းမလိုဘူးမင်းဘုရားဘာသာလို့လက်ကြိုးနေစရာလည်းမလိုဘူးလို့ဘုလို့ဘုရားဘာသာခံယူပဲလုံးမနေနဲ့အဲ့ဒါအပေါ်ရလုံးပြီရှုပ်လို့အဲ့ဒါနဲ့အဲ့ဒီလိုအကျင့်ပြောင်းသွားပြီဆိုတော့သူမိသားစုကသိသွားပြီးတော့အကိုလုံးတဲ့လူညီအကိုလုံးတဲ့လူကညီလုံးတဲ့လူကိုစာရေးတယ်ညီလေးတဲ့မင်းရဲ့ကိုယ်ပိုင်လွတ်လပ်ခွင့်နဲ့မင်းဟာမင်းဘုရားဘာသာကိုယုံကြည်သက်ဝင်တာတော့ထားလိုက်တော့ဘွားတဲ့အကိုမပြောလို့ပါဘူးတဲ့တစ်ချက်ကလေးစဉ်းစားဖို့တော့အကိုနည်းနည်းသတိပေးပြရစေတဲ့အကိုတို့ဘာသာမှာတဲအိုးမရှိဘူးဗါတယ်ဗါတယ်အကိုတို့ဘာသာမှာသူတို့ဘာသာမှာတဲအိုးရှိတယ်တဲ့မင်းမကြောက်ဘူးလားတဲ့သဘောပါသလားမှန်ပါဗျာကဲတဲအိုးကကျုပ်တို့နဲ့ပဲဆိုင်သလားမှန်ပါဗျာအေးအဲ့တော့အားလုံးမင်းကြိုက်တာလို့လွတ်လပ်စွာလုတ်ပိုင်ခွင့်ရှိနေတဲ့ငါဝါဒထဲမှာရောက်နေပြီတော့မှဟိုအာကိရိယာဝါဒဟိုအာမလုံနဲ့တရားမလုံဟိုလိုမပြောနဲ့ဒီလိုမပြောနဲ့ဟိုလိုမနေနဲ့ဒီလိုမနေနဲ့တားမြင့်နေတဲ့ထဲမင်းဟိုလိုသွားခြင်းစဉ်းစားပါဦးကွာအဲ့ဒါအုံတော့မရှိဘူးလေကိုထမင်းကိုစားပြီတော့မှဟိုအာမလုံနဲ့ဒါမလုံနဲ့တားမြင့်ချက်ဟင်ဟုတ်လားမဟုတ်ဘူးလားအခုတရားစကားမဆိုလေးတာဤထဆိုထအပြန်ပြီးထိုင်ဆိုထိုင်အပြန်ပြီးသူတို့ကြွေးမစားမစားနဲ့ဆိုမစားပြန်ဘိုက်စားနေတဲ့ညနေဥပုသ်အောင်ဆိုထိုင်နေရတာဟင်ပါအမြန်ကောင်းလို့ဟာဘာမကောင်းရတာပဲအဲ့ဒါဆိုနားကြစို့ပါဒီနေ့နော်ကဲဘာမှမကောင်းဘူးဆိုတော့တို့ဆက်ဟောစရာမရှိတော့ဘူးလို့မူသားပြောလိုက်ရင်သိန်း580တရားဆိုတာအသာလေးဝင်သွားမှာမူသားမပြောနဲ့ဆိုတော့ဟောကိုယ်ပွဲကလေးနှစ်ပြား၃ပြားနဲ့နေရမကောင်းတော့ဟမ်ကောင်းလားကုစမြလားဟမ်ကဲနင်တို့ဘုရားဘာသာဘာကောင်းဟမ်ဘာကောင်းလို့နင်တို့မဖြေနိုင်ကြဘူးလားဟင်အပြစ်မှန်သိခွင့်မရဘူးလားမရပါဘူးအပြစ်ကင်းကြောင်းကိုအပြစ်ကင်းကြောင်းမှန်မရပါဘူးဒီချက်ကောင်းတာမရပါဘူးအဲ့တော့အပြစ်ကိုအပြစ်မှန်မသိတာလောက်ဆိုးတာမရပါဘူးအပြစ်ကိုအပြစ်မှန်မသိတာလောက်အပြစ်ကြီးတာမရပါဘူးဒါကြောင့်လူတယောက်ဟာကောင်းလာပြီတဲ့ရှင်းရလားအဲ့တော့အမှန်မှန်မှမသိဘူးဆိုဒီတဲ့ဘဝဆုံးတာတော့အဲ့တော့နိကန္ဒပြောကြတယ်တိဟလေထွက်ကောင်းရစစ်သူကြီးစစ်သူကြီးနော်အဲ့ဒါနဲ့ဒီလိုပဲနေပြန်ပြီနေပြန်တော့အတန်နေနရတန်နေလွတ်တော့လေဆွေမင်းကြီးကပြောပြန်ပြီ
ဖရာဂုံတော်တရားဂုံတော်ဆိုတော့ငကိုကလေးသူ့မှာတစိမ့်စိမ့်လေးဝင်နေတဲ့ယုံကြည်ချက်ရှိဘူးလားတခါနားထောင်လိုက်တခါယုံကြည်ချက်ကလေးရလိုက်နှခါနားထောင်လိုက်နှခါယုံကြည်ချက်ကလေးရလိုက်သူ့မှာသရာတရားလေးတွေကြိုးပွားပြီးမနေဘူးလားအဲ့တော့တတိယအချိန်ဟိုလစ်စွေမင်းတွေကတရားစစ်တပည့်မှန်ဗုဒ္ဓဘာသာတရားမှာပြောသူ့အရေးကိုဘယ်လိုကိုကိုလို့ကိုလို့နေလဲရှင်းလားမင်းဗုဒ္ဓဘာသာမဟုတ်တဲ့အတွက်စစ်သူကြီးမလို့ရဘူးလို့လဲမပြောဘူးမပြောဘူးဟာလေးမှတ်ထားအောင်ဒီမိုကရေစီနိုင်ငံဆိုတာဒါပြောတာဘာဘာသာကိုကိုလို့ဘယ်ယာတို့မပေးဘူးဆိုတာမရှိဘူးဟိုဝေဒာလီမှာပြောပါတယ်တော့ဘာသာဒီဗယံဗရာဗမာပြည်ငါမပြောပါဘူးအဲ့တော့အာလောကြီးဘုရားကုံတော်တရားကုံတော်တန်ခါကုံတော်တွေတခါတဲ့ list ပြီးမင်းနေပြောကြပြန်တော့တိဟစစ်သူကြီးရဲ့နားထဲမှာပြန်ပြီးတော့မကြရဘူးလားကြားတော့သူ့မှာသရာတရားတွေတဖွာဘွားပေါက်ဖွာလာအဲ့တော့ဟိုကပြောတဲ့အချက်တွေကိုတဖြည်းဖြည်းအရင်တခါနားထောင်တာတဲ့ဒုတိယတခါနားထောင်တာကပို့ပြီးတော့ရှင်းလင်းလာတယ်ဒုတိယတခါနားထောင်တာတဲ့တတိယတခါနားထောင်တာကပို့ပြီးတော့အထိပ္ပယ်ပေါက်လာတယ်အရဟံဆိုတဲ့ဂုံတော်ကဘယ်လိုတတိထုတာမသံဘုတော်ဆိုတဲ့ဂုံတော်ကဘယ်လိုတတိထုဒီဖြစ်ဓပ္ပယစစ်ဖဲသိကြတယ်ဟုတ်ပြီလားအဲ့တော့ဒီတစ်ခါငါသွားတိုင်ပင်ငါဆရာခွင့်ပြုမှာမဟုတ်ဘူးတဲ့နှစ်ခါခွင့်တောင်းပြီးပြီငါတာဝန်ကျပြီတဲ့အဲ့တော့ဒီတစ်ခါငါဆရာပြောเสียအကြောင်းမရှိတော့ဘူးဆိုပြီးတော့တိဟစစ်သူကြီးဟာသူ့ဆုံးဖြတ်ချက်နဲ့သူလွတ်တော်တွေကိစ္စပြီးတာနဲ့မဟာဝုန်တော်တွေကပြတ်သက်ဆုံးပေါက်တဲ့ကျောင်းမှာသရင်သုံးတော်မူနေတဲ့ဘုသူတို့မြတ်စွာဘုရားထံကိုသွားပါတယ်အဲ့ဒါမြတ်စွာဘုရားထံရောက်တဲ့အခါမှာဘုရားရှင်နဲ့အပြန်အလှန်အမေးအဖြေတွေလုပ်လိုက်မယ်အဲ့ဒါတော့ဒီနေ့ညအချိန်မရှိတော့ဘူးကျားစီဒီပဲဘာလှုပ်ချင်လို့သွားတာဟမ်တရားတာကျင်လို့အမှန်တရားတွေသိကျင်လို့ဒီအမှန်တရားတွေဘုရားထံမှာရှိတယ်လို့ तू မသိဘူးလားမသိပါဘူးအဲ့တော့အခုဦးဇင်းတို့တို့တော်ကောင်းတို့ဟာဘုရားကိုကိုးကွယ်တဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ဘုရားရှင်ကိုတော်မြတ်ကြီးကိုယုံသလားမယုံပါဘူးယုံရင်ဘသူအဆုံးမတိုင်းနေရမှာမယုံပါဘူးအဲ့တော့မြတ်စွာဘုရားအဆုံးမတိုင်းတာနေရင်ခင်ဗျားတို့အတွက်ချမ်းသာမလားဆင်းရဲမလားမဆင်းရဲပါဘူးချမ်းသာကိုရနိုင်မရနိုင်မရနိုင်ပါဘူးအဲ့တော့မြတ်စွာဘုရားထံသွားတဲ့အခါမှာမိကွန်းလေးတို့ဒီနေ့အကြီးပေးခဲ့ရသတိဟစစ်သူကြီးပါဗျာတီကြီးရဲ့စစ်တင်တာတပည့်တော်ရှင်ဘုရားကိုလာရောက်ဖူးမြော်ကြတော့ပါလေဗျာဆိုတော့ဒါနိကန္ဒတပည့်ဆိုတာသိတယ်မြတ်စွာဘုရားကအော်တကကြီးရောက်လာသလားဘာကိစ္စတော့မမအရှင်ဘုရားကအကိရိယဝါဒီလို့ပြောတာဟုတ်သလားမေးတာမေးတာဗျာအကိရိယာဆိုတာဟိုမလုံနဲ့ဒါမလုံနဲ့မလုံအပ်ဘူးတာဘောကိရိယာပါတဲ့လူတွေကပြောနေကြအဲ့ဒါဟုတ်သလားမြတ်စွာဘုရားဗာပြန်ပြေတော့ဆိုတော့တိဟာတဲ့အဲ့လိုအကိရိယာဝါဒီလို့ငါ့ကိုပြောမယ်ဆိုရင်လည်းပြောနိုင်လောက်တဲ့အကြောင်းရှိတယ်ဟောပြောဖို့ရနိပရိယရှိပါတယ်กว่าတယ်ဒါပြောလိုက်ပါတယ်ပြောပါသူထင်ထားတာကအကိရိယဝါဒီလို့ဆွဆွဲလိုက်ရင်ဟာမဟုတ်ဘူးကွာမင်းငါ့ကိုဒါသက်သက်ဆွဆွဲတာပဲဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့စကားအငင်းခုန်ဖြစ်ရလိမ့်မယ်လို့ထင်တာဒါပေမဲ့မြတ်စွာဘုရားထင်တဲ့အတိုင်းဖြစ်သလားဖြစ်ပါဘူးအဲ့ဒီမှာဟာဒီလိုငါမမဆိုရအကိရိယာဝါဒီလို့ဆိုမဆိုလို့ဆိုဟောသဘောပါလားပါပါဘုရားမြတ်စွာဘုရားဘယ်လိုဝါဒမျိုးလဲဆိုတာသိတယ်မသိသိဒီနေ့တော့တပ္ပဘာပတာအကရဏလေးမှတ်ပြီးတော့ပြန်အနဲ့ပြန်ကြတော့အဲ့ဒီအချက်တွေမြတ်စွာဘုရားဘယ်လိုဘယ်အကြောင်းကြောင့်ဗုဒ္ဓသည်ဘယ်ဝါဒလမ်းစဉ်ကိုရှောက်နေတယ်ဆိုတာပိုင်ပိုင်ခြားခြားကြီးသိနိုင်အောင်ကြိုးစားဖို့လိုအပ်မလိုအပ်ပါပါ
ติจินတော့မနေ့ပြန်တရားနာကြွားရှင်းတယ်เนาะကဲဒါဖြင့်တကယ်လောကမှာရှိတာအကြောင်းတရားနဲ့အကြောင်းကောင်းရင်အကြောင်းမကောင်းရင်တကယ်ရှိတာယုတ်တရားနဲ့အဲ့ဒီယုတ်နာနှစ်ပါးကလည်းဖြစ်ပြီးရင်လောကမှာမြဲနေတဲ့တရားဆိုတာဘယ်ယုတ်ဘယ်နာမြဲတယ်လဲဒါဖြင့်ခင်ဗျားတို့ကျွန်တော်မှာရှိတာယုတ်တရားနဲ့အဲ့ဒီယုတ်ကိုရောက်မိမလို့ပြောလို့ယောက်ျားမရှိတဲ့ယုံနာလည်းဖြစ်ပြီးအဲ့တော့ဘယ်ယုံနာဖြစ်ဖြစ်ဖြစ်ပြီးတော့ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကမေကသစ္စာလာရင်ဒီဘက်ကလွဲမားတဲ့အကျင့်အာစာရမိစ္ဆာဒိဋ္ဌိတွေလာအောင်မလားမလာရင်သေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုင်းအေးကဲတို့သစ္စာလေးချက်ပြန်လဲကြိုက်မှသာလေးရင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့ပေါ့ပေါ့ဆာသောတတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာနိုင်ကျွတ်လွတ်ထွက်မြောက်တန်ရည်အတွက်ဗုဒ္ဓရှင်တော်မြတ်ဖရာရဲ့အဆုံးအမတိုင်းတသဝေမတိန်ကျင့်အထောက်ရင်မကောင်းလားကဲအားလုံးဖရာပူဇော်ပွဲမှာအမြတ်ဆုံးသောတရားနဲ့ပူဇော်